အလုံးမဲမင်္ဂလာပါအွှေချောင်းပြိုဟာသရတပုံကုတုမြအမတ်၆ကနေပြန်လဲကျူစွာလိုက်ပါတယ်လိုက်ခဲတန်လန်ရှေးခါကဗာရဏသီပြည်တွင်ပြမတ်မင်းကြီးမင်းပြုစဉ်ဖျားလောင်းသည်ပုံနာမျိုး၌ဖြစ်၍အတက်ပညာများသင်ချပြီးတော့လူလောကီညီငွေကယသိရဟအတွင်ယူ၍တောထွက်ခဲ့လေသည် ဒီမဝန္တာတောတောင်အတွင်ခင်းကမြက်ကန်း၌သင်္ကန်းကြောင်းဆောက်လုပ်နေထိုင်တဲ့ရင်တုံးလျက်တည်တည်တည်ကိုရှာဖွေစားတော့ကကမ္မထံဘာဝနာစီးဖြန့်၍နေလေသည်အရှင်ယသိသည်အလောင်းတော်တို့ကျင့်အပ်သောပါရမီတော်၁၀ပါးအနက်ခန္တီပါရမီဥပိ္ပခာပါရမီကိုကျင့်ကြံဖြည့်စည်းရ၌အထုအသံလေသည်ရှင်ယသိ၏သင်္ကန်းကြောင်းအနီး၌မြောက်ငလောင်တကောင်သည်လဲကျက်စားနေထိုင်သည် မြောက်ငလောင်သည်လက်ပေါ်လော်လီပြီးအကျင့်စရိုက်မကောင်းပေရှင်ရသေးကခင်းကမြက်ကန်း၌ရေကတန်းရှိ၍ကမ္မထံစီးဖြန်းနေပြီဆိုလျင်မြောက်ငလောင်သည်အရှင်ရသေးအားအနောက်ရှက်အမျိုးမျိုးပြုလေသည်ခန္ဓာကိုယ်တက်လိုက်ထိတ်ပေါ်တက်လိုက်နားတယ်လက်နိုင်လိုက်စသည်မျိုးစုံအောင်အရှင်ရသေးအားဒုက္ခပေးသည်တခါတခါမူမြောက်ငလောင်သည်ညစ်ပတ်ဆုပ်ပဲသည့်အမြုပ်အမှုကိုပင်ပြုကျင်သည် အရှင်ယသိ၏နားတဲ့သို့မိမိအင်္ဂါကိုထိုးသွင်း၍တာယာခြင်းမျိုးအထိမြောက်ငလောင်သည်တရိစ္ဆာန်မျိုးရိုးယုတ်ညံ့မှုပီးစားကိုဖော်ပြလေသည်ရှင်ယသိ၏မူခန္တီပါရမီဥပိ္ပခာပါရမီကျင့်ကြံဖြည့်စည်းသူပုဂ္ဂိုလ်မြတ်ပြီးမြောက်ငလောင်၏အမှုအကျင့်အပေါ်လစ်လျူရှုထားလေသည်တနေ့တွင်ကမြောက်ငလောင်အားဆုံးမှတွင်တင်မြည်သူတို့ပေါ်လာသည်ဆိုရပါမည်ခင်္ဃာမြေကန်သဲတောင်ပြင်သည်ပြန်ပြူးတာယာနေသည် နနက်ခင်းနေမြင့်လာသည်နှင့်အမျှဟိမဝန္တာအေးဓာတ်ကဖြော့ပြေလာပြီးနေအောင်ကြီးသည်တဲတောင်ပြင်ပေါ်၌နွေးထွေးစွာဖြာကြလာသည်ရေထဲမှာတမကကုန်းမြေပေါ်မှာပါချက်စားနိုင်သောရေနေတတ္တဝါတကောင်ဖြစ်သည့်လက်တကောင်သည်ခင်းကမြင့်မှတက်၍တဲတောင်ပြင်ပေါ်နေစာလုံရန်ရောက်ရှိလာသည်လက်သည်တဲတောင်အဆက်တနေရာ၌နေရာယူ၍ပါဇက်ကိုဖွင့်ဟကတန်ရှင်းလက်ဆက်သောလေကိုရှူဆိုင်ရင်း ငှိုက်မီနေလေဤတမင်တရေအစရှိသောအချားချားသောတတ္တဝါတို့သည်လေလိတ်တတ္တဝါနီးတူနေစာလုံကြရန်တဲတောင်ပြင်ပို့သို့တကောင်ချင်းတုတ်ချင်းလာနေကြ၏နနခင်ခင်းကမြကန်တဲတောင်ပြင်ဤလွတ်လပ်အေးချမ်းမှုကိုအကြီးတန့်ရိုင်းဆိုင်သွားစေသူကကိုရွှေမြောက်ငလောင်ပင်ဖြစ်တော်သည်မြောက်ငလောင်သည်သူ၏ယုံညံ့သည့်အမှုအကျင့်အတိုင်းဆုပ်ပဲ့ပါလေသည်ခရွင်းကိုဖွင့်ဟ၏လေရှူငှိုက်မီနေသောလိတ်မှာ မြောက်ငလောင်အားဖိတ်ခေါ်နေတဲ့ကဲ့သို့သဘောတက်ရောက်စေ၏မြောက်ငလောင်သည်လက်၏အနီးသို့ချင့်ကပ်၍ဖွင့်ဟထားသောလက်၏ခွန်းတွင်ဟောင်းလောင်းတဲ့သို့မိမိအင်္ကာကိုထဲ့ကမိုက်မဲမှုကိုစတင်ပါလေသည်လက်မှာရှင်ရသိကဲ့သို့ခန္တီပါရမီဥပိ္ပခာပါရမီကျင့်ကြံဖြည့်စည်းနေသူမဟုတ်သည်ကိုမြောက်ငလောင်မသိရှာကြလက်သည်ငိုင်းမီးရာမှနိုး၍အခြေအနေသုံးသပ်ကြည့်သောမြောက်ငလောင်၏ညစ်ပတ်ဆုပ်ပဲ့မှု
मेता फों पैत के तो त्वारो फिये काई छा लाई ले दी मची मसां वीरना गो प्यन ठांजवा खांजा या शादो म्यों लाउं दी ना जेन लों दे ते ताउं भीं भो वे स्वे स्वे खोंने ले दी ते ताउं भीं भो शी अच्छा तरे साम्या ने ने ले मी दू म्या अकुनी मपे नाएजा म्यों लाउं इंगा वो खर्वें पी मलोतन के था दो लेगा तो भो मतु नाएं दी एं आ तो कुनी मु म्यो पी ने गे दो लेदी म्यों इंगा से बैं वो काई प्या लाई ले हैं अखे ngayong ma myong ngalaw apu shin yet de ma lwe yi ko kwe ya ma myin do bi ke do mu ba phaya ke do mu ba phaya mandan yup phat pwe ma lu pwe thame hin tabait ko pwe pa yi pyan la do poun na ta upama lai wai wai ji ko let na phye phye pwe yi ke do mu ba da za za phye tin ngan chaung atwin win yauk la do myong ngalaw a twe lin shin yet de di myong ngalaw a sou ma mi du paw bi hu tabaw paw lai di tamatha si phyan mu nan ni chin phye shin yet de ka bin प्यों ये ये खियू चूसो लाई दी पहलो रों कोश्वे पौना म्याओ ये पे ये मंडन युपुएगा लाऊंडु लाईलो तबई अपिए ने सापुए ताऊपुएरीगो मनाई मने पुई पाई तेला हने भेदुरो है तभी रो म्याओ गलाऊं भया दारुए ताठा बाऊं भया तभी रो ये अपिको केरो मुबाऊं भया शिं भया मा मके तेले ने तभी रो तेवो दा शिबा रो मी शिं भया ठोका ने दू ट उ के मा यदे दूरो म्यटो ये टाउं बे महो पाला शिं यदे दी ले आ म्यो नो ये ससा मुने सी लो आऊ प्यो हो म्यो गलाउ आ ती खन खुन लो सिया दी
ဒီကားတွေမှာမြောက်ငလောင်မှာလက်ဤခွဲ့မှာလွတ်မြောက်သွားခဲ့ပြီမြောက်ငလောင်ကလက်ဤခွဲ့မှာလွတ်လျင်လွတ်ချင်းအလောင်းတော်ရှင်ရဲ့တဲ့အားရှစ်ခိုးရလွတ်ရသူပြေးလေသို့ချိန်မဆရွထိုးရက်၌မြောက်ငလောင်အားတွေ့ခြင်းရေးပင်မတွေ့ရတော့ပြီဥရပါဏဝတ်ကိစ္စပါဇတ်အားလုံးပဲရှင်လန်းဝမ်းမြောက်ကြပါစေ।